ရခိုင်ပြည်နယ်ပုံနှကျွန်းရသေးတောင်ဘူးစည်းတောင်နဲ့မောင်တော်မြို့မှာရှိတဲ့စစ်ကောင်စီစခန်းအားလုံးကိုအပြင်းထန်သိမ်းပိုက်ရယူနိုင်ရေးအတွက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ AA ရခိုင်တပ်တော်ကသတင်းထုတ်ပြန်ပါတယ်။ပုံနှကျွန်းမြို့မှာရှိတဲ့အမှတ်950ချီမြန်တပ်ရင်းကိုအပြင်းထန်သိမ်းပိုက်ရယူနိုင်ရေးအတွက်ထိုးစစ်အရှိန်မြင့်နေပြီးမောင်တော်မြို့နယ်မြောက်ပိုင်းရှိရန်အောင်ပြည်စခန်းကိုလည်းထိုးစစ်ဆင်နေကြောင်းစစ်ကောင်စီဘက်ကလည်းစခန်းမကျဆုံးစေရေးအတွက်ကြည်ရည်လေးခုခံစစ်နဲ့အသေးအတန်ခုခံကာကွယ်နေတယ်လို့အေအေထုတ်ပြန်ချက်မှာဖော်ပြထားပါလေ။ကချင်ပြည်နယ်မန်စီမြို့နယ်တမော့ကြီးရွာနီးမှာရှိတဲ့စစ်ကောင်စီတပ်ရဲ့မကြီးငုံပြူဟာကုန်းကို KIA ကချင်လွတ်လပ်ရေးတပ်မတော်နဲ့ PDS ပူးပေါင်းတပ်ကမနေ့မိုးလယ်ပိုင်းမှာသိမ်းပိုက်လိုက်ပြီလို့ဒေတာရင်းမီဒီယာတစ်ခုဖြစ်တဲ့ The 74 Media ကဖော်ပြပါလေ။မကြီးငုံပြူဟာကုန်းမှာတွိကံပုံစံတောင်ကုန်းသုံးခုပါဝင်ပြီးအရေးကြီးတဲ့စခန်းဖြစ်တာကြောင့်ဝေးပြဟောင်းဝင်းစာအပါအဝင်လက်လက်အများအပြားသိရှိရမိတယ်လို့လည်းဆိုပါလေဒီစခန်းကို AIA နဲ့မဟာမိတ်တွေကပိတ်ဆို့ထားတာတရကျော်ကြာနေပြီဖြစ်တဲ့အတွက်စစ်ကောင်စီတပ်သားတွေဟာလက်လက်ငယ်တွေကိုတဲပြီးစခန်းစွန့်ခွာထွက်ပြေးသွားတဲ့သဘောရှိတယ်လို့ AIA ရှိတဲ့ရာရှိတူကိုကိုကပြီး The 74 Media ကဖော်ပြထားပါလေရှမ်းတောင်ဒေသစီဆိုင်တဲ့ဟိုပုံးမြို့မှာတော့တိုက်ပွဲမဖြစ်ပွားဘဲနဲ့စစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲပြီးအတွဲလိုက်ဒုံးနဲ့ပစ်တာတွေကြောင့်ဖုံးတော်ကြီးအကြောင်းတွေပျက်စီးသွားတယ်လို့ PNL ပို့မျိုးသားလူမျိုးရေးတပ်မတော်ကသတင်းထုတ်ပြန်ပါတယ်။မတ်လ၁ရက်ညပိုင်းမှာစီဆိုင်မြို့ကို Jet Fighter နှစ်စင်းနဲ့ဘုံးလေးကြီးကျဲခဲ့ပြီးမတ်လ၂ရက်မှာတော့ဟိုပုံးမြို့နဲ့မဲနေတောင်ဒေသကိုအတွဲလိုက်ဒုံးအကျဉ်60ကျော်ပစ်ခတ်တယ်လို့PNL ကပြောပါလေခိုးပုံးမျိုးနဲ့ပုံးအယ်ဖုံးတော်ကြီးကြောင့်မီးလောင်ပျက်စီးသွားပြီးပုံးအမျိုးသားတို့အထွတ်မြတ်ထားရာဘာသာရေးအဆောက်အဦတွေကိုစစ်ကောင်စီကတမင်တက်တက်တိုက်ခိုက်ဖျက်ဆီးနေတာလို့ PNL ထုတ်ပြန်ချက်မှာဖော်ပြထားပါလေတနင်္လာနေ့တိုင်းမှာတော့ဒဝဲမျိုးနဲ့ရောင်းမော်ကြီးရွာနီးမှာရှိတဲ့စစ်ကောင်စီစခန်းကိုဒေသခံတော်လိုင်းတပ်တွေကမတ်လ၂ရက်မှာဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီဘက်ကအကြဆုံးများတယ်လို့တောင်ပိုင်းစစ်ဒေသကသတင်းထုတ်ပြန်ပါလေဒီတိုက်ပွဲမှာစစ်ကောင်စီဘက်ကစစ်သား12ဦးသေလက်နက်12လက်ရရှိပြီးပြူစောတိတချို့ထွက်ပြေးသွားတယ်စခန်းကတော့မီးရှို့ရှင်းလင်းခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါလေဒီတိုက်ပွဲမှာပါဝင်တဲ့တော်လိုင်းတပ်ဖွဲ့တွေကတော့တဝဲခရိုင်တပ်ရင်း 1T1 တဝဲခရိုင်တပ်ရင်း 1T5 အထူးတပ် SOS နဲ့ပကဖအော့စစ်ကြောင်းလို့ဖြစ်ကြောင်းတောင်ပိုင်းစစ်ဒေသထုတ်ပြန်ချက်မှာဖော်ပြထားပါတယ် KNU ကရင်မျိုးသားစည်းရုံးမူဒရခရိုင်အတွင်းမှာရှိတဲ့ KNL ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်အမှတ်၅တပ်မဟာနဲ့စစ်ကောင်စီဟာပြီးခဲ့တဲ့ဇန်နဝါရီလအတွင်းတိုက်ပွဲ86ကြိမ်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်က25ဦးသေဆုံး45ဦးဒဏ်ရာရတယ်လို့မူဒရသတင်းစင်ကဖော်ပြပါတယ်ဒီလိုတိုက်ပွဲဖြစ်လို့သိဆုံးတာအပြင်စစ်ကောင်စီစခန်းတွေကို KNL နဲ့မဟာမိတ်တွေကလမ်းကြောင်းစားနေရိတ်ခါတောက်ရီစသဖြင့်လမ်းနဲ့ချီပိတ်ဆို့ထားတဲ့အတွက်စခန်းကိုစွန့်ခွာထွက်ပြေးသွားတဲ့စခန်းတပ်ခုကိုလည်းတွေ့ရတယ်လို့ဆိုပါတယ်အစိုးရကထုတ်ပြန်တဲ့ကြေညာချက်တစ်ခုမှာတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာတဲ့လူငယ်တွေ KNU မူဒရခရိုင်တပ်မဟာငါထိန်းချုပ်မှုအောက်မှာရှိတဲ့ကြီးရွာဒီမှာခူလုံကြမှုတာဝန်ရှိသူတွေကိုသတင်းပို့ဖို့မူဒရခရိုင်ကနှိုးဆော်ထားတာတွေ့ရပါတယ်ခင်ဗျာ